မင်္ဂလာပါရှင်မိုးလေဝသနဲ့ဇလာဗီရာညွှန်ကြားမှုဦးစီးဌာနကနေ့နိုဝင်ဘာလ20ရက်ဒီကနေ့နဲ့9နှစ်28ရက်ချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်ပလီပင်လယ်ပြင်တွင်တိုင်ထူးတဲ့နေပြီးဘင်္ဂလားပင်လယ်ော်တွင်တိုင်နေငယ်မှာတိုင်အသင့်အတင်ဖြစ်ထွန်းနေပါမယ်ဒီကနေ့ညနေထိခမန်းစကားတော့တနင်္လာနေ့တိုင်ဒေသကြီးတွင်နေရာအနှံ့ပြမွန်ပြည်နယ်တွင်နေရာကျကျနဲ့ရှ
ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့တွင်အများအပြားပြင်သားရပြီးကြက်တိုင်းဒေသကြီးနယ်ပြည်နယ်တို့တွင်ကြိမ်တင့်တိပြစ်ထွန်းပါမယ်မြမကံရုံးနယ်တရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လီပြင်းများကြာရောက်ပြီးလိုင်းတင့်တဲမှာလိုင်းကြီးနိုင်ပါတယ်မိုးသက်လီပြင်းကြာခြင်းရှေးပြင်းမြေပြင်းလေဟာတနိုင်လမိုင်30မှ35မိုင်ထိတက်ခတ်နိုင်ပါတယ်လိုင်းမြမမြမကံရုံးနယ်တရှောင်း
Didaji, Dinai Dine Didaji, Champine Town Mine Shivai, Kayabine, Kayabine Nemobine Ruri, Nia Tete Mat Nia Sese Motito Yawame. Nibiron and Nidua Dre, Dignity and Eti Kamensagaro, Deity and Dipito Mame. Shangomun and Nidua Dre, Dignity and Eti Kamensagaro, Nia Gota Mooning Etito Yarai Mari, Shayano Chausi Pipari. Madeline Mun and Nidua Dre, Dignity and Eti Kamensagaro, Amya Apian Diabame Shin.